အမေမလုပ်တယ်ကွာအမေသားလေးကိုချက်ကြည့်ကြည့်ရဟုတ်။အိုးအမေသားချက်ကြည့်လိုက်တာ။အမေသားချက်ကြည့်တော့အကွာစားကြည့်တော့အမေမပြင်းရကောင်းလိုက်တာပေါ့။ဘာရရမလဲမလို့။ကောင်းနေတာ။ရရကောင်းတာ။ဒါဘာလို့တော့ကျွန်တော်ကြောက်ကြငါမပြီးဦးနဲ့ချက်တာ။မင်္ဂလာပါကြည့်လို့။အခုကတော့ကြည့်လို့ကပကံကိုရောက်နေတယ်။ပြီးတော့ကပကံကလည်းလည်းကြည့်တယ်။မြေဦးသမီးနိုင်လို့ရောက်နေတယ်။ပြီးရင်ဘလို့ဒီအစားကောင်းနေရှိတယ်။ဘာလေးတွေစားမယ်ဆိုတော့ကြည့်ကလိုက်ပြပေးမှာဖြစ်ပါတယ်။ကြည့်လို့လိုက်ကြည့်ကြပါ။အားမောင်းလို့ပြောပြပေါ့။ဆေးတွေ့တယ်။တိုင်းရငွေတက်လေရတော့အကဲဒီမှာလာပြီးတော့နော်မြေဦးသမီးဆိုတာလေးမျိုးတည်းခံမှာမျိုးရဲ့အရာတွေတကယ်အကဲအမှုရတယ်ဆီလို့စားကြတယ်ဒီတော့ဓာလီကတော့တကယ်မျိုးလေးနဲ့လောက်ထားတယ်ဒီမှာဒီပြူဒီစူးဒီချော်ရီလေးတဲ့ခေါင်းလိုက်တာโอ้เปวูเนี่ยไม่จีดีเนี่ยเลยเนาะจีดีเลยอ่ะจะตาวหมั่วไปจ้ะจะตาวหมั่วจ้ะเดี๋ยวก็ปะตาชื่อตัวเองว่าชื่อจะเป็นมีทะเมใส่ตาสิชื่อกูดีกว่าโอเคครับเนี่ยครับเนี่ยนาวานะเนี่ยเราก็ตาวตู้จีดีจะตาวตู้จีดีนี่ก็วักลีซ่าวักลีซ่าโอ้ my god เอ๊ะนี่ก็อเมดาอเมดาโอ้ดูซ่าโอ้สีแดงนี่ใช่มั้ยแม่สีแดงนี่แม่สีแดงนี่ใช่มั้ยสีอื่นจ้ะสีอื่นนี่ได้ใช่มั้ยหิ้วมือบลาๆใช่มั้ยหิ้วมืออไท12นิ้วแล้วก็ใช่มั้ยอไท12นิ้วใช่อไท12นิ้วเนี่ยยันนี่20 20นี่บลาๆยันนี่20ยันนี่20ใช่มั้ยเนาะด่าตู้เสียกันเลยอะสุเนาะโอเคโอเคอตุเวลีบาโอเคพี่เนี่ยมือทมิ้นใส่กันอะอย่าไปยี้จิไปบลูซ้ําเลยสู่เราโอ้ชิตุก็ฉิบีตะยีจําเลยตะแกนลาลงชื่อบลูอย่าน่ะชื่อแกโอเซนนี่ซ้ําเลยสู่เราพี่เนี่ยชิโกเนี่ยหาเลยกูเนี่ยอินเทอร์วิวพี่ก็ไปว่าโอ้ตาวเราเลยมือทมิ้นเลยอย่าเอาพี่ก็ซ้ําได้ว่าโอ้เราไปขอไปเลยเค้าก็ว่าเลยโอเคซ้ําเลยตะยีจําเลยကလေးရတော့ကြီးဝတ်တာလေးပါလေးလေကိုကလေးရဝတ်တာစီရန်လေးပါဝတ်တာစီရန်အိုးကောင်းလိုက်တာကလေးရတော့စက်သားကိုမှွှာကြောထားတာကလေးရစက်သားစက်သားကိုမှွှာကြောထားတာမှွှာကြောစက်သားမှွှာကြောတိုက်ကလေးရတော့ဘဲဦးမကြီးကြီးမဲ့လေးနဲ့အာဘဲဦးမကြီးကြီးမဲ့လေးနဲ့ကောင်းလိုက်တာကလေးရတော့စက်သားကိုပေါက်ပြီးလုံးထားလေးစက်သားပေါက်ပြီးလုံးပြီးတော့ကျွန်တော်စက်သားလုံးစက်သားလုံးလေးတော့စက်သားလုံးလေးကလေးရတော့ဝတ်ပုဝတ်ပေါက်ဆိုင်ပုံနေတော့ဆိုင်ပုံမဲ့ဝတ်ပေါက်ဘာဘောဟုတ်ကလေးကကျဲတယ်အသေးလေးကျဲအသေးမြေအသေးလေးကငါ့ကိုမကြည့်ရသေးနဲ့ချက်တာငါ့ကိုမကြည့်ပဲလေးနဲ့ချစ်တို့ရေမကန်လိုက်ဘိုက်ဝါးစားမယူတမေငါ့ကိုမကြည့်ပဲလေးနဲ့ချက်တာကောင်းလိုက်တာโอเคနောက်တစ်မျိုးလေးကြာတယ်ကလေးကတော့အဲ့ဒါငါပြည့်ချစ်လေးပေါ့နော်ငါပြည့်ချစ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 ်ပြည့်ချစ်ကလေးကတော့အမေသားပေါ့အမေသားကဲအမေသားကြိုက်ကြည့်သူတို့အတွက်အမေစီပြန်လေးနဲ့နဲ့ထားတဲ့အမေစီပြန်လေးမျိုးလေးနဲ့နှစ်ခါနော်ဟိုဘူးလိုက်တာကဲဒါလေးရလို့ကူပကံမှာမရှိဘူးမရှိဘူးရာတီစာလေးပေါ့ဒီစာလေးမကြီးရွတ်တော့မကြီးရွတ်တော့ရာတီစာမကြီးရွတ်တော့လေးပါကဲဘယ်လိုရောက်လဲဆိုတော့စားကြည့်မယ်ကဲတော့ဘူးလေးရအောင်ဒီစာလေးကတော့စိတ်ကလေးစာဝတ်တီစာဝတ်ကလေးစာလေးလေးရမယ်ဒီစာလေးလေးရမယ်ဒီဘက်မှာတော့စိတ်ကလေးစာပေါ့နော်စိတ်ကလေးစာလေးလေးရမယ်ဒီရမယ်ဒီကဒါလေးကရောအင်းလေးပေါ့နော်ချမင်းချမကလေးကတော့ပိတ်ဆိုလေးလို့ပိတ်ဆိုရယ်ပိစွေဆိုတာဟာလာဒါအစမ်းပြဒီမှာမရဘူးကျွန်တော်ရဲ့ဘယ်မှာမရှိဘူးပိစွေလေပိစွေစားချင်လိုက်တာအခုပြီးတော့ကလေးရောရန်လေးပေါ့အညာလေးတော့အညာဟင်းလေးပေါ့ချမဟင်းချမောင်ကျော်လေးပေါ့နော်တူဘူးတူဘူးဟုတ်ပြီကလေးရောဟိုဘောပေဒီပေဒီလေးတော့ပေဒီရောကလေးရောပေသွေးကပေသွေးကပေသွေးကလေးပေသွေးကလေးကလေးကတော့ဒေသပြဒီကပြောင်းတောင်းတောင်းရဲထွက်တဲ့စတော်ဘဲလေးနဲ့နေပဲဟိုကနေကြိုးထားတာစတော်ဘဲလေးနဲ့မြင့်နေကြိုးထားတာမြင့်နေကြိုးထားတာစတော်ဘဲလေးနဲ့စတော်ဘဲလေးပေါ့နော်ကောင်းလိုက်တော့အဲဒီဘက်ကတော့ပေကြီးနဲ့လေးပေကြီးနဲ့လေးဒီကပီးရေပီးရေအိုးဘက်ကတော့ဆရာလေးဆရာဒီစား
ကျင်းမုံကျင်းမုံတိတိစိုက်ကြီးကမရောက်ဘူးစိုက်ကြီးကမရောက်ဘူးဟုတ်ကဲ့ဘေးဘေးကျင်းတော့ဒါကြီးကညစ်ကလေးကိုထောင်းထားတယ်ညစ်ကလေးကိုထောင်းမြင်ပြီညစ်ကလေးထောင်းတယ်ဘေးဒီကဲဟိုတော့ဘေးပြောင်းဟိုမှာမျိုးတိတိနဲ့ကြော်ထားဘေးပြောင်းမျိုးတိကြော်လေးစားနေပြီဟာဒါကြီးကမိုးရွာမှာရတယ်ဟိုမိုးရွာမှာရတယ်မိုးရွာမှာအခုဒါမှလေးတော့ကြာဘူးလို့လည်းခေါ်တယ်ကြာဘူး ကျောင်းကြီးကြောင်းလိုက်တော့ကျောင်းကြီးကြောင်းလိုက်တာဒီမှာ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 ကျောင်
အမောပြေလိုက်တာအမောပြေလိုက်တာကြည့်ရှမ်းမိုင်းနဲ့လည်းညီညွတ်တယ်ဝင်လာတဲ့သူလည်းအေးစကောင်းကြည့်တယ်ဟာကောင်းလိုက်တာဒါဇီးပြူဒီဖြော်ကြီးတောက်ကြည့်လိုက်နော်တောက်ကြည့်လိုက်ပါလေเจ้าကိုစင်ဝါကောင်းလိုက်တာခွေးကောင်းလိုက်တာပြောပါခင်ဗျာစိတ်တည်နော်ကဲဒါလေးကဟင်းပွဲပေါင်းဘယ်လောက်ရှိလဲဟင်းပွဲပေါင်းကအတိုင်းဟင်းက12မျိုးလောက်ရှိတယ်အတိုင်းဆိုအရင်ဟင်း20ပေါ့အရင်ဟင်း20ရှိတယ်တော့ဒါကတော့အာလူလေးကိုကိုယ်တိုင်ကြိုထားတာပါအိုးအာလူလေးကိုကြိုထားတာအချို့တဲဖို့ဩစေတနာကောင်းပြီစိုက်နေမကြီးစိုက်နေမကြီးညိုးသွင်းနေတာပြင်းလဲမှရှိတာလေကိုအနန္တဖျားရဲ့မြောက်ပဲတတ်တော်ရှိဖျားအရင်းပါပါခင်ဗျာဩတတ်တော်ရှိဖျားဟုတ်ကဲ့ဘယ်ချက်နေဘယ်ချက်ဆိုလဲဟိုနဲ့ကို6နိုင်ရနေပြီးတော့ည8နိုင်ပွဲလောက်ပြီးထွက်ပါလိမ့်မယ်ဒါပတိခုလာပတိခုမှာဒီကဒေတာကန်လေးတွေစားလို့အဆင်ပြေအောင်လုပ်ပြီးသားဒီမြေဦးနဲ့ရည်ရွယ်ရတဲ့ရည်ရွယ်ချက်ကလေးဒီမြေဦးနဲ့ရည်ရွယ်ရတဲ့ရည်ရွယ်ချက်ကလေးရတော့ပေါ့နော်အခုတော့ကဟိုဒီလိုဆိုင်ဆောက်လုပ်လို့ခင်ရတယ်စင်မပြေဘူးဟိုကိုလုပ်ငန်းလုပ်ချင်တော့ဒီမဲ့ဆိုင်ဆိုင်ဆောင်မှုတွေကိုယ့်ဘက်ပကံဖောက်ရဆိုတော့ကိုယ်ကမပြည့်စုံဘူးအပြည့်စုံတော့ကဲဘလို့လို့ရင်ကောင်းမလဲကိုအိတ်ကတည်းကပြည့်တော်လဲငွေ950ပဲရှိတယ်ငွေ950နဲ့လေဒီမဲ့နိုင်လို့ကမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးလေမဖြစ်နိုင်တော့လင်းမင်းနှစ်ယောက်တိုင်းမင်းတော့ကဲသူဘာလို့ကြာမလဲသူပြောကိုပြကြတဲ့ရှိရပစက်လေးနဲ့ပေါ့နော်ဟုတ်ကဲ့အခုအဲရတယ်ရတယ်ကျင်းလာတယ်အမေမင်းကလုပ်တယ်သူကအမေသားလေးကိုချက်ကြည့်ကြည့်တာဟုတ်ဩအမေသားချက်ကြည့်အမေသားချက်ကြည့်တော့အခုကစားကြည့်ဟာမင်းပါပြင်းရကောင်းလိုက်တာပေါ့ဘာရတာလဲမလို့ဘယ်လေရကောင်းတာငါဘာလို့တော့ဆောက်ကြားငါမြို့နဲ့ချက်တာအိုးခေါ်တာနဲ့မြို့နဲ့ချက်လို့ရသလားအိုးယောက်ျားရဲ့တဲ့ဟိုတော့ကဘီအန်ဒီဖြစ်မှာနန်းတွင်းထဲမှာဒါကြီးမြို့ရင်းနဲ့ချက်တာနန်းတွင်းထဲမှာမြို့နဲ့ချက်ခဲ့တာနဲ့ချက်ခဲ့အကျန်လေးရပါတယ်ဒါကဘယ်လိုမှမရှိဘူးဒါဆိုရင်ဒီပြည့်ရင်းနဲ့မြို့နဲ့ချက်မြို့နဲ့ချက်တော့ဒီမြို့ကိုအကြည့်ယူခဲ့တာပေါ့နော်ငွေ5000ပဲပြီးယူခဲ့တယ်ကျွေးရရှိတဲ့ပတ်သက်တဲ့တောင်းပဲအကျွေးယူခဲ့တာတထဲမှာပတ်သက်ဘလောက်မှမရှိဘူးအဲ့ဒီဒီမင်းကလည်းစခဲ့တာပေါ့စခဲ့တာအော်အဲ့ဒါနေမှာအဲ့ဒီရဲ့အဲ့ဒီရဲ့ကြီးသူရှင်နေပေါ့နော်သူတို့ဒါရောက်စားသုံးလို့ကဒီမီးဘိုးလို့ချက်လာခဲ့တာပါအော်ဟုတ်ကဲ့အဲ့ဒီမှာကျွန်တော်ရဲ့စေနာမေတ္တာကြီးပို့ပါပါလိမ့်ခင်ဗျအော်ဒီလာကြောင့်မစေတနာမေတ္တာနဲ့ထည့်ချက်တာပေါ့အဲ့ဒါဘယ်လိုတမန်လဲလဲကျွန်တော်လည်းကျွန်တော်ပတ်တယ်ဟုတ်ကဲ့ဒီလိုပါကမ္ဘာလေးကိုဒီကစားစားစားနေရတယ်။ဒါကြောင့်ကြည်အောင်ကြည်လို့အလုပ်တွေရက်နာပြီးတော့ဘာလာလာ။လာတဲ့အခါမှာသူငါစားမှာတစ်မျိုးလားနှစ်မျိုးလားဘယ်ဟုတ်ကလေး။ဟုတ်ကဲ့ခင်ဗျာ။မျိုးနဲ့စားစီ။ဘယ်ကောင်စားလို့ရတယ်။စားလို့ရတယ်။စားပြီးစားခြင်း။စားပြီးစားခြင်း။ဟိုတစ်မျိုးလေး။ဟုတ်ကဲ့ခင်ဗျာ။ချိန်လိုက်တာကို။ကဲ။ဒါပေမဲ့အမြင်နဲ့နေလှနေတယ်။ဟုတ်။အဲ့တော့အရသာဘယ်လိုရှိလဲဆိုစားကြည့်မယ်။စားကြည့်ပြီးတော့ထပ်စားထပ်စားခြင်းတော့တောင်းဝင်ယူရမယ်နော်။ရပါတယ်ခင်ဗျာ။ချိန်ပြီနော်။ကိုယ်တော့ထမင်းနဲ့ဟင်းပါပဲခင်ဗျာ။ဟုတ်ကဲ့ဟိုစေနာမျိုးပါ။ကဲ။ဒီဦးထမင်းကိုကြည်အခုဝါဝါနေစားကြည့်နေတာ။ဟုတ်ကဲ့ပါ။ကိုယ့်ရဲ့နားမှာမဆက်ဘူးပါ။ဟုတ်မဆက်ဘူးလေခင်ဗျာ။ဘာအလိုမျိုးလဲ။ဟုတ်ကဲ့။တကယ်ချစ်ဖို့ကောင်းပါလေ။အဲ့တော့မြေတော့ကအလိုဒူးဒူးပေါင်းပဲကြိုးစားနေတာကြည့်ဖို့ပါ။ဟုတ်ကဲ့ခင်ဗျာ။ဒီပကံမျိုးလေးဒီကဆံပြေးပါစေ။ရန်ကုန်လေးနေရာတိုင်းဒေသမှာလည်းဖွင့်နိုင်ပါလိမ့်မယ်။ဒီရက်နေ့ဖြစ်ပါလိမ့်မယ်။အလိုကြီးလည်းလုံးဝမပြီးပါဘူး။ဟုတ်ကဲ့ခင်ဗျာ။ဒီရက်နေ့ဖြစ်ပါလိမ့်မယ်။ဟေးဒီစားဝိုင်း။ဟုတ်ကဲ့ဝိုင်းပါ။ကဲစားနေဟဲ။ကဲချစ်တို့ရေးကြည့်နေလိုက်စားဖို့တည်ကြမယ်ကဲစားပြီအခုကဝက်ပုံးလေးနဲ့စားမယ်ဘယ်လာလုံးဝတယ်ဒါမဲ့ဝက်ကစားပြီးရင်တည်တတ်တဲ့ခါကျတော့ဒီလိုကဒါလေးကိုဒီမှာနော်ကြီးကျယ်တော့ပြီးပေါင်းလိုက်တာဒီသားလေးဝက်စားကောင်းတယ်ကဲအမျိုးတွေကလည်းအများကြီးဆိုတော့အားရပါရစားမယ်ကျတို့တည်လိုက်ကြအောင်နော်ကဲကမ္ဘာကစ္စအင်းဟုတ်ကဲ့ဒီမှာပုံပုံလေးစားလိုက်တာဒီမှာအသီးဝက်တော်လေးကောင်းလား
ကျွတ်တယ်ဖြစ်သွားမှာအလေးရတယ်မိုက်တယ်အလေးရတက်သားလုံးကြီး要不你再找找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